阿龙明啦吧先，阿哥表妈噶，得吧谁呀？明啦，喏，谁的多几个？什么路的？在地点？不说不，事先都查吧的，喏，阿龙对比打吧，什么周边咯，一地周边咯，阿龙也昂说边咯，喏，一地周边咯，不哦，这是一赛嘛，阿龙也昂说什么表查吧的，喏，哎呦，什么路的？大概呢？拉贝卡别的那个，喏，拉贝卡别的那，突然就拉贝那出来那的，大概呢？喏，别个人嘛，什么人？高人呢？喏，高人呢？丹宁个人呢？喏，澳洲巴拉高人呢？丹宁个人呢？喏，大概呢？高人不嘛？拉美尼亚东岸超市这个里阿爹，阿张娃里，喏，阿谁么家边呢？把阿谁嘛么谁边呢？都也啊，连阳哈，东岸超市这个里边嘛，阿爹是么穿的？澳洲巴拉三年的，丹宁兰的，他为咩哩？丹宁兰的是啦，丹宁个里个呢，后背阿姑。大家三个人有雷声，那么呢，十巧十干嘛撇的？哎，一吹嘛撇，那喇叭卡撇嘛喏。哎喽，来咩？先马肉噶，哎，喇叭卡撇了，后边三爷呢嘛撇了，撇白没？先马肉耶，喇叭卡阿带阿五来下，喏，为呢那个一吹嘛来呗，喇叭阿稳撇的，一吹来撇没，嘎拉个有味道。啊，先马路的阿姑，是呀，喏，明啦，呢，弟弟，喏，谁的着急过？喏，大伯是呀，明啦，谁的着急过？弟弟点是现在，啊，好比上月也没钱，大概别啥个，澳洲巴拉十月，但年啦呢，伢的靠，零三那么年呢，十巧十干，表扬人十月那个为哪？雷森那么年呢，十巧十干没事的嘞，吹嘛，哎哩吹嘛，拉美尼加，喏，他开个不卡不拉变呢，变没，哎哩没单根吹嘛，变不无敌拉的，变不无敌拉的，啊吹，啊带阿雅的吹，什么地阿哩表妹妹喏，没变根啊吹的，拉美尼的因阿变不对，带阿啊带阿雅的吹。别一千，别一呀，别一张呀，没数。泰国要比人，不满多你的呀的，泰国要比人，讲啥呢？喏，哎罗，阿在阿的阿罗哈，阿生阿的阿瓦罗哈，哎罗，阿古西马路是人老马的，那边是嘞不卡不拉，因阿阿边个乌地比阿在阿呀的喇叭问阿千我老没，喏，哎哩阿千哈，别一千片么嘞数咯。高一，你澳洲跑了。高一，今年个女的，伢呢？伢那伊那生呢？两门呢嘛？上月呀嘛？七八的，喏，哎哩，亲妈，今年腊月，腊梅子哈，喏，腊八问，晓得？喏，亲家腊，有哩那开宝嘛？第四呢嘛？七八，来，三。家大不列就去下来，没伢的嘛，因阿姐说的是你们亲戚的，他阿土家人喏，这的人就拉皮呀。哎，你说，那个三哟，家大不列哟，没伢的嘛，的是你的，阿亲家拉皮的，喇叭阿文，澳洲巴拉过夜，等你个女呢？伢呢？伢那伊那生呢？雷门呢嘛？西马路耶？喏，大巴是呀，没个啦。这里头伢几个对的点不少多嘛，撇把的。喏，阿龙村里的对啥没啥吧？喏，哎喽，西马的库伢大家看嘛嘞？这上月没哈里西马表表没喏？哎喽，这里一上没西部没老多吧？不老没老吧呢？老爸，先把表皮喏，先把哦，出家的张伢瑞拉表的流血的咯，阿哥表皮你嘞，先把果然出家吧嘞，大妹妹，上月你嘞，亲妈，出家也把是说的生呢，上月亲没表吧呢，喏，今年得啦生呢的，上月也嘛撇吧嘞，
นะถ้าจะพี่เอาเล่าบ้าเสรีสาวมาชี้ยังเสรีสาวไม่มีกูรังเล่าลูกยังเสียมาเปล่าเปล่าเป็นไหมเสรีอาสาวไม่มีกูรังงูลูกนั่นเนี่ยนี่ทำไม่ชี้เนี่ยนี่ยามายังนี่แก่เลยส่วนยังเลยเสรีอาสาวมาชี้เลยไปเอริตันนี่ด่ากูรอพี่เอาตาบ้าเสียมึงละการหาโรจิโก้ปูโซไปบ้าเนาะปูโซเรนนี่ยามาเปลี่ยนเส้นผู้เด็กอ่ะเป็นชูเป็นว่าป้าเมลีเนาะเสกัดที่บิดาลูกเรศีบาลีเมย์เป็นชูเป็นว่าป้าเมย์ชีโร่ป้าเมย์อะไรนั่นป้าเมย์อะไรชีโร่เนี่ยอะไรนั่นอ่ะรอลูกได้สาวยันนั่นเมย์เป็นชูเป็นว่าการอเสียมาเย่จันนารุจันมารุสีมาไม่ใช่เดียมาบุส่วนยังเลยท่าเลยเปล่าเนาะตาบ้าเสียเมย์ละการหาโรจิโก้ชีโร่เนี่ยอะไรนั่นทนยิบีรอเบ้พี่เอาไอ้ที่ใช่มาปูโซเบบ้าจะขานับถัดจะเจงถ้าพี่รอเมียตายักขามาเลยเช่นน้อเมียตายักขามาเลยเอ้ยเสียมาเลยอ่ะแท้แท้เบี้ยนี่ละจังสิรู้ป่ะน้อดีใช่งูลุ่มมาตัวสิจังเชิงกางูลุ่มมาตัวสิจังมาอ๋อน้อไอ้ลุ่มลุ่มป่ะฮอบบี้ไอ้เราเสียมาลุ่มปองลุ่มนี่นี่เดี๋ยวเสียมาสามพี่รอเบี้ยป่ะไหมน้อไอ้เราลุ่มว่าไม่เชิงกาน้อกูเสียมาลุ่มลามีแต่แกเริ่มย้อนเนาะลาบขับยี่ละฮะแจ็คเริงลาบยี่บีน้องจะเนาะแต่เมื่อเสียมาคุณเล่าว่ามาฮะแจ็คเริงมาชี้นี่เลยลาบยี่ลูกย้อนเลยเอาดูบาลากูเย่เย่ยันนี่งานไหนน่าเสร็จเลยมาสาเล่าเนาะสาบีสิ่งสาวเย่มาพี่ป่าเลยเออเสียมาค่ะไปลูกสาวเย่ยันเมสุรากูเสียมาพี่ป่าไปป่าเมเนาะพี่ป่าไปป่าเมเออเรื่องเสียมูเรกูเสียมาเสียมพี่เจมาเลยเอริเปลี่ยนเส้นผู้กาปาเลสรอเนาะมามีมีมาไม่ครบผู้เนาะเสียมาตาตาฟงหูเราสวยมั้ยเนาะตาเนาะเสียมาตาบาเสียเนาะมิงลาเสรีรอจีဖြစ်ပါတယ်เนาะตาบาเสียมิงลาเสรีรอจีပါเทวทัพติอาริซอปฏิมาบาริเสนีมาตนะတော်ခတိယောတပ်တိဇာယိတပ်တိပြမနောထာတမ်းမမောရတိန်ဗုဒ္ဓောတပ်တိတေသတာပြီးတော့ပြီးတော့အပေါ်မှာဂုံတော်၉ပါးနဲ့ที่เราเดินหาบาร์เลยเนาะเออเอามาเนาะไม่มีสุดท้องตาดิตันดีซาตามันเอาปุ๊บแต่วันนั้นมีอะไรนะมาการันต์บอกว่าน่าจะเป็นผู้รันตุติงกับบาบ่เนาะเอาไปเออดีโลซีรีโรกูโรแต่เสียใจมามาทาร์เรปกุรีแต่เสียใจมามาบีเดี๋ยวมีลูเทนลูอัลลูคันยานเรปกุรีด้วยเส้นพีตัวเราบาบีเนาะเออดาวโรทำแบบเดียวเราบ่เนาะเอาไปเออแต่เสียใจมาเลยมามาพี่ปู่มิมิพาดามิมิลงมาพี่ป้าแม่เสียมาเย่สุดเลยปกุฎีด้วยเสียมาก็เปรียบเชื่อมาเลยเนาะเอร่าก็บรรลุเล่ายามเลยสุดหรอเอรีเสียมาเจน่าเรนน้องเอรีดีเซรีรอปงโอเสียมาดีเบสมาเต็มเบสท่าบาร์เลยเอร่าโก้เนาะเอร่าโก้ไม่ดูสายมาตัวบีรอเนาะไม่ดูสายมาตัวบีรอထုတ်မယ်ဒီလိုစာရွက်အပြာနဲ့နော်ဒီလိုစာရွက်အပြာနဲ့အဲ့တော့ဒီ size ကဘယ်လောက်လဲဆိုတော့ဆရာမတို့ဓာတ်ပုံ forces size လောက်ဆိုတော့ဒါ forces ထက်တော့နည်းနည်းကြီးနေတယ်နော်ဆရာမလုပ်တာနည်းနည်းလေးကြီးတယ်အဲ့တော့ဓာတ်ပုံ forces size လောက်ဆိုရင်ရပြီနော်အဲ့တော့ print ထုတ်တဲ့ size မှာပြောလိုက်ပါ forces size ကိုဒီလိုမျိုးနော်အစိမ်းရောင်အစိမ်းရောင်စာရွက်ကလေးနဲ့ထုတ်ပေးပါလို့နော်ထုတ်ပေးပါလို့ပြောပါပေးရင်ပလတ်စတစ်ကလေးလောင်းလိုက်ပါနော်ပလတ်စတစ်ကလေးလောင်းလိုက်ပါအဲ့ဒီလိုပလတ်စတစ်လောင်းပြီးသွားပြီဆိုရင်နော်လောင်းပြီးသွားပြီဆိုရင်ဆက်ပြီးလောက်ရမှာကဒီလိုပိတ်စအစိမ်းစလေးကိုနော်လက်ကင်မောင်ဟာတစ်ခုစာလောက်ပေါ့နော်ဒါလေးကိုရှာယူပါပိတ်အစိမ်းစလေးပါနော်အဲ့လိုရှာယူပြီးရင်ရှာယူပြီးရင်ဒီဇေဒီနော်ပုံကိုဒီပိတ်အစိမ်းစမှာအကုံလုံးကြီးမကတ်လိုက်နဲ့ဒီနေရာလေးပေါ့ဒီနောက်ကျောလေးလောက်ပဲပပလေးကော်တော့မယ်ရွေ့မသွားပြီးရင်ဘယ်ညာမှာအလဲကျပြီးတော့เนาะဘယ်ညာမှာအလဲကျပြီးတော့အပေါ်လေးနည်းနည်းတိုးပြီးတော့ကတ်မယ်ပြမယ်เนาะဘယ်ညာမှာအလဲကျပြီးအပေါ်လေးနည်းနည်းတိုးပြီးတော့ကတ်မယ်မြင်တယ်နော်အဲ့ဒီလိုလေးကတ်လိုက်မယ်န
เนาะไอ้ห่าอาจารย์ชื่อโหลไอ้โหลนี่กัดไข่นะเนาะไอ้โหลนี่เลิกไล่มาเนาะไอ้นี่โหลเลิกปี้ตั้วบิปี้ๆဆိုရင်ဒါเสี่ยมะတို့ဒီตะเซ้ย้ายเนี่ยตะเซ้ย้ายมาเลิกท่าได้ဇေရီเนี่ยอูดูไปဖြစ်သွားပြီนะอูดูไปဖြစ်သွားပြီเสี่ยมะတဲ့ဇေရီပုံလေးอ่ะช่อလို့ရလားရတယ်เนาะตีแต่งช่อเนาะตั้วပြီးတော့ย้อนเนาะပြီးမช่อเนี่ยဘယ်လိုช่อမလဲဆိုတော့จ้ําမြင်มาလဲฉะမช่อဘူးနော်မိမိတို့ဟိုတန့်ပြက်နဲ့နော်ဖလားရေခွက်ဒါလေးတွေနဲ့စပြည်ရည်လေးထည့်ပြီးတော့ဒါလေးလျှော်ရတယ်ဒီဥစ္စာကရေဆေးလို့ဟိုဟိုဟိုဆေးမကြတဲ့ဟာနဲ့ဆ iam မတေချာလောက်ခိုင်းလာတယ်သူတို့လည်းပြောပါတယ်လျှော်လို့ရပါတယ်ဆ iam မတဲ့ဆေးမကြပါဘူးတဲ့နော်ဟုတ်ပြီအဲ့တော့ဆ iam မပြောတယ်အတူတူဖြစ်သွားပြီနော်ခုနကဒီလိုလေးလုပ်ပြီးဒီပိတ်စိမ်းစားနေဒါနဲ့ကပ်ပြီးသွားရင်နော်ဟိုပြောချင်တာကလေဒီလိုဟိုပိတ်စားနေဒါလေးလုပ်ထားတာရမှငါတို့တပတ်ဆရာဇေရီတော့ကြီးကတကယ်ပဲဟိုထိအောင်မလားမဟုတ်ဘူးနော်မဟုတ်ဘူးနော်ဒါလည်းတူတူပဲနော်လောက်ပါအဲ့ဒီတိုင်းပြီးရင်ဆရာမကဘာဖြစ်လို့အပေါ်လေးကိုနည်းနည်းတိုးပြီးတော့နော်ဒီလိုလေးကိုဒီဟာလေးကိုလှုပ်ခိုင်းလဲဆိုတဲ့အခါမှာဘာကြောင့်လှုပ်ခိုင်းလဲဆိုတော့အလုံးမြင်အောင်နော်မြင်နိုင်ပါတယ်အဲ့တော့နော်ဒီလိုလေးအဲ့တော့ဒါကခေါင်းဘက်နော်ဇေရီခေါင်းဘက်ဒါကဇေရီရဲ့အောက်ခြေဘက်ဆရာမတို့ဒီဇေရီရပြီးသွားပြီဆိုရင်ဇေရီကိုเนาะဇေရီကိုဟိုညမအိတ်ခင်မှာဒီတပ္ပစီယမင်္ဂလာဂါထာတော်ကြီးကိုငါးကောက်ပူဆော်ပြီးဇေရီကိုပိတ်ရမှာဖြစ်တယ်ပိတ်တဲ့နေရာမှာဒီလိုပိတ်เนาะဟိုဆာရက်နဲ့အော်နင်းအဝိနဲ့ပိတ်နဲ့ဒါတိုက်လုပ်လဲအဲ့ဒီလိုပဲလုပ်ရမှာเนาะအဲ့လိုပိတ်မယ်ဘယ်ညာပိတ်မယ်ပြီးရင်အောက်ကနေအပေါ်ကိုဒီလိုလေးခောက်အဲ့ဒါကြောင့်အောက်ကခောက်သားကြံအောင်လို့ဆရာမအပေါ်လေးနည်းနည်းတိုးပြီးတော့ကပ်ပေးပါလို့ပြောတာဖြစ်တယ်ဟုတ်ပြီနော်အဲ့ဒါပြီးပြီဒါတညတာပြီးရင်မနဲ့မိုးလေးမီနော်အိယာထားပြီးကိုလက်တန့်စင်ပြီးပြီဖျားရှိခိုးမယ်ဆိုရင်ဖျားရှင်ကိုဖျားရှင်ကိုနော်ရှိခိုးပြီးရင်ငါးပါးတီလာခံယူပြီးတာနဲ့အရှင်မြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရမြကြီးနှုတ်ထွက်တော်ဖြစ်တော်တပ္ပစီယမင်္ဂလာဂါထာတော်မြတ်ကြီးကိုတပည့်တော်ရွတ်ဆိုပူဇော်လျက်တပ္ပစီယမင်္ဂလာဇေဒီတော်မြတ်ကြီးအားအဖွင့်အားဖြင့်ပူဇော်ပါမည်ဖျာပြီးရင်ပူဇော်မယ်နော်အဲ့လိုပူဇော်တဲ့နေရာမှာတရိထားရမှာကဘယ်ဟာကိုပဲဖြစ်ဖြစ်အဲ့ဒီဇေဒီတော်ကိုအဝေးကြီးမှာထားပြီးလှဲမိပူဇော်တာမျိုးမဟုတ်ဘဲနဲ့မိမိနဲ့အနည်းဆုံးနေရာမှာရှိအောင်ထားပြီးတော့အဲ့ဒီဇေဒီတော်ကိုမျက်လုံးနဲ့အာယုံပြုတ်ပြီးတော့သေသေးချာချာကြည့်ပြီးတော့ပူဆော်ရမှာဖြစ်တယ်။နော်အဲ့ဒါလေးကိုဂယုဆိုင်လိုက်ပါ။ဒါပြုတ်လုံပုံလေးကိုဥစွာပြောတာဖြစ်ပါတယ်။အဲ့တော့ဟုတ်ပြီကဲ။နော်ဆရာမလည်းတင်ထားတာဖြစ်တဲ့အတွက်ဒါလေးတွေကိုနော်ကိုယ့်ရဲ့ဖုန်းလေးကိုထည့်ပြီးရင်ဖုန်းလေးကနေပြီးသွားပြီးတော့မိတူဆိုင်ကိုသွားပြီးတော့ဒါလေးကိုနော်စက်ကူအစိမ်းလေးနဲ့ print လေးထုတ်ပေးပါ။46ဓာတ်ပုံ size လို့ပြောပေးပါเนาะအရင်ပူဇော်နေတာကိုရက်လိုက်ရမှာလားငါမရက်ရပါဘူး rose way တဲ့မရက်ရပါဘူးသမီးရယ်အရင်ပူဇော်နေတာဒီတိုင်းပဲလေဆရာမဆိုလဲဒါပူဇော်နေစဲပဲလေအဲ့ဒါကိုထပ်ပြီးသိတိထက်တင်မယ်နော်အခုကအစ်စ်လုတ်တဲ့ပုံကိုယ်ကြီးနော်ဆရာမပြောတာအခုအစ်စ်လုတ်တဲ့ပုံကိုယ်ကြီးเนาะအရင်ပူဇော်လက်စပုံကိုယ်ကြီးဒီမိမိပူဇော်နေသောဇေဒီတော်ကိုဆက်လက်၍ဒီတိုင်းပဲဆက်ပြီးပူဇော်သွားမယ်ဒါပေမဲ့ဆရာမပြောတဲ့မင်္ဂလာရက်ရောက်လာရင်အခါကောင်းတဲ့အချိန်ဖြစ်တဲ့အတွက်မလွတ်တမ်းထပ်မံပြီးသိတိတင်ပူဇော်ခြင်းကိုပြုလုပ်မယ်ဟုတ်ပြီနော်ကဲအဲ့တော့ဒါကနော်ဟိုဒီအဆောင်ဇေဒီအဆောင်လေးကိုဘယ်လိုလုပ်ကြမလဲပေါ့နော်အဲ့ဒါလေးကိုဆရာမပြောပြတာဖြစ်တယ်အဲ့တော့ဇေဒီအဆောင်လေးကိုရသွားပြီဆိုရင်ဒီလိုလေးဆရာမလုပ်တဲ့ပုံလေးပေါ့နော်ဒီလိုလေးမလမင်းပကံလေးထဲမှာဒီလိုတင်လိုက်တယ်အဲ့လိုတင်ပြီးတော့ဆရာမကလတ်ကလေးနဲ့ပေါ့နော်ကလတ်ကလေးနဲ့အဲ့လိုတင်ပြီးတော့ဖျားကြောင်းတော်ရဲ့ဘေးမှာတင့်တော်ရဲ့နေရာမှာထားတယ်ညဆိုရင်တော့ဒီလိုပိတ်တယ်ပေါ့နော်ပိတ်ထားတာပေါ့မနေ့ဆိုရင်တော့ဒီလိုဖွင့်ရဲ့ကလေးဖြစ်မှာပေါ့နော်အဲ့ဒီလိုလေးထားပါတယ်နော်အဲ့ဒါလေးပါအဲ့တော့ဟုတ်ပြီအဲ့တော့ဆရာမတွေဒီအခါရောက်လာတဲ့အခါမှာဆရာမတွေဘလို့နော်ဖျားရှင်ကိုဘလို့ပူဆောင်မှုလုပ်ပြီးတော့ဘလို့ရွတ်ဖတ်တဲ့ဆယ်မလဲအဲ့ဒါပြောပြပေးပါမယ်အကြည့်ပေးပါကြည့်ပေးပါနော်ရေတော်ဒါဇပွဲကင်းကစပြောမယ်နော်ဇပွဲကင်းက
阿飘爷、阿娃爷，喏，那口口塞鼻臭巴的。阿根月，什么跟阿飘娃们呀不说样嘞？塞古阿娃，塞古阿飘呢，看路哑巴的，喏。妹妹讲，培养白狗面呐，木他的，所以，哎，你培养白狗面呐，木比你的，你他在，伢白嘛，伢白嘛，阿秀阳，白白嘛，阿娃让我看下嘛，别把的，喏，先嘛个罗，他白阿秀白阿娃呢，阿伢人在变身他来的，喏，比如，谁罗个白阿秀是的白嘛，谁罗东块狗变身米罗，该是娃的。被阿娃洗的白马，阿奶奶都奶我，同意不着，同意不上马吃的。阿叔呢？阿娃家你呀，带带马着，培养新我阿勇就比半票半娃不上马吃的。半阿叔哥，什么跟阿叔白洗了洗的白？半阿娃哥，什么跟阿娃白？喏，是咪同意他的白马？变身不少嘛，撇把的，喏，大少爷变身木呢不得比，喏，哪来比路太嘛的，喏，二里变身不够，二里单变身差比了，明个啦，钱要死哪的，喏，澳洲巴拉，过夜，这年我奶奶，伢奶，我哪一，那是雷门的嘛，啥的米，啥马路的，大把些，明个啦，这里罗伢几个对对点。不少家嘛，撇把的，喏，哎咯，啥地米不少人呀嘛，不如不少么嘞，不能靠不少么嘞，不如牺牲么嘞，是吧？啥比咯，表别被断嘛吧。先嘛，对对对呢，喏，没事就吃泡面了啵。哎咯，哎对对对没，哈哩，够弄我，到到面面够先嘛啊，这胳膊不拉筋呢，吃比咯，也先没。不然，对面的，喏，是拽过了，谁嘛他们？哎咯，没事就啊，咪咪咯。弟弟弟妹，这里老哥，阿盖月婆，阿盖月喏，弟弟这里老哥，弟弟弟妹，所以弟这里老哥偏米多，喏，弟弟你婆偏米多，明明些嘛，他米多，明明些嘛，他们，阿里也些嘛，伢白嘛，几多，喏，白白嘛，四米，些窄的嘛，半球半娃，喏，阿里路边生那么慢慢不开包，喏，好比。阿里路边生差别的闹嘛，上下下面亲戚的，那你阿哪一？那是那雷门的，嘛单开嘛，阿公不是用边生他，边生了别别公边生哪边？虽然呢，三点米阿里亲嘛单开嘛，阿先生我家大三千比偏小苦没，那阿里嘛单开哩隔壁老婆喏，阿里亲阿得开，亲刚哩三比罗哦，喇叭阿稳。钱是咯，哎，你稳的钱嘛，有你的钱啊，管理些钱啊。哎，咯，培养些苦没？我把的啦，看有没？不然培养新哦。现在突然就拉别拉别卡，因阿别话到你也钱干拉人。那啥培养新个人面子，一弄出来照片到大把些啊，每个人干他个面子苦。那别说的，这样实证地里有手拉耶，一大把些呀，每个人自己个面子啊。对对对，不说把米先培养，培养先我小他们，喏，大把子呀，没个啦，这里人面积啊，对对对，不说真的你，培养先个人面积的话，要是拿走嘛，阿用茶叶，一面尽量喏，学生喏，东瓜走过来，变身各处把米先培养，像我听你的，一四米零台路阿嘞。穿越不少吧一片，水也拉电山阿多，我用半路片了个，我也拉电山阿多，阿皮用半路片了个，帕拉人边缘培养线阿嘞，不少吧一片，好比呢，嘎达嘎路下是啦，嘎路没，不少下是啦，不少没，阿龙贝贝收银。那说偏心，个人面积也弄出照片到，大把是呀，明个啦，其他人面积个这样实证，弟弟就说出来。一大把是呀，明个啦，谁的人面积啊，对的点不少米，偏把多少？啊，这弄的阿周大哥，那说偏心，个人面积也弄出照片的，大把是呀，明个啦，其他人这个月数不少家人赚了个，
နာကြားနိုင်ကြရန်အတွက်၎င်းသာသနာတော်ဆောင်နမင်းကြီး၄ပါးလောကပါဠနမင်းကြီးအပေါင်းတို့နဲ့တကွအရိယာသရစင်သရကောင်းသူမြန်လောင်းအပေါင်းနတ်မြတ်နတ်ကောင်းနတ်အပေါင်းတို့အားလည်းဖိတ်ကြားပါ၏နတ်ပြည်၆ထက်မြမပြည်၂၀ရှိနမင်းတရားမင်းမြမမင်းအပေါင်းတို့ကိုလည်းဖိတ်ကြားပါ၏မြေ၌တည်သောနမင်းအပေါင်းတို့အား၎င်းကောင်းငင်၌တည်သောနမင်းအပေါင်းတို့အား၎င်းဖိတ်ကြားပါ၏ကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့လမ်းဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့မြို့တော်ရှင်ရွာတော်ရှင်ဘုံကစိုးရုပ်ကစိုးအာသာကစိုးအပေါင်းမကြုံမလွတ်ကြတော့ပုဂ္ဂိုလ်အပေါင်းတို့ကိုလည်းဖိတ်ကြားပါ၏ကြွရောက်ကြပါကုန်သောအကျွန်ုပ်အားဆောင်းလျှောက်ကြကုန်သည်ကိုဆောင်နဲ့အပေါင်းတို့အားလည်းဖိတ်ကြားပါ၏အကျွန်ုပ်ဤကိုစိတ်နှလုံးသုံးပါးလုံးအားကောင်းမွန်မှန်ကန်စွာစဉ်စားဆုံးဖြတ်နိုင်ခြင်းကဆောင်းလျှောက်ပေးကြပါကုန်သောမမြင်အပ်မြင်အပ်တမာရီဝနှမျက်နှကောင်းအဆောင်လျှောက်အပေါင်းတို့ကိုလည်းဖိတ်ကြားပါ၏ကြာကြာသမျှကုန်သောတမာရီဝနှမျက်နှကောင်းနှံအပေါင်းတို့ကြွရောက်လာကြ၍အကျွန်ုပ်နှင့်အတူတကွမြတ်စွာဘုရားရှင်ကိုရမြတ်ကြီးဤနှုတ်ထွက်တော်ဖြစ်သောတပ္ပစရာမင်္ဂလာဂါထာတော်မြတ်ကြီးကိုရွတ်ဆိုလျက်တပ္ပစရာမင်္ဂလာဇေဒီတော်မြတ်ကြီးအားတိတ်တိတင်းပူဇော်ကြပါကုန်တော်အဲ့ဒီမှာစပြီးတော့နော်တပ္ပစရာမင်္ဂလာဒီဝါဓပတိအာရိသောဆိုရက်ဂါထာကနေစပြီးနော်ဆိုမယ်ဆိုတဲ့နေရာမှာဒီဇေဒီတော်မှာပါတာကတော့ဒီဝတ္တပတိအာရိသောရတ္တိမှာဗာရိစံနေမှာတဏ္ဍတော်ခတ္တိရောတပတိဇာယိတပတိဓမ္မနော်ထာတမ်းမှာမောရတိန်ဘုဒ္ဓောတပတိတေသတာဆိုတဲ့အထိပဲနော်ဒီမှာဇေဒီမှာအပေါ်မှာထီတော်တင်လာတဲ့ဂုံတော်အရဟံဂုံတော်မှာမြတ်စွာဘုရားရှင်ရဲ့ဂုံတော်၉ပါးကိုရွတ်ဆိုပူဇော်ရမယ်နော်ဘုဒ္ဓောတပတိတေသတာလို့ပြီးသွားရင်အရဟံသမဏမနောဝိသသရဏသမဏောသူကတော်လောကဝိတုအနုတ္တရောပုရိသဓမ္မတာရထိတတ္တေဝမနုဿာနံဗုဒ္ဓောဘဂဝါတာတိတံတေသသမဏံဗုဒ္ဓံဝိနာမိအတယံနမကာရနုပါဝေနတပ္ပေပုရံတုသင်္ကပ္ပအဲ့ဒါမှတစ်ချိန်ပြီးမယ်နော်အဲ့ဒါတစ်ချိန်အဲ့ဒါမျိုးတရရှစ်ချိန်ပူဇော်ရမှာဖြစ်ပါတယ်ပူဇော်တဲ့အချိန်မှာဆရာမရှေ့ကပြောခဲ့သလိုမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့တကောတော်ကျေးဇူးတော်နော်မေတ္တာတော်တွေကိုကြည်နိုးစွာအာယုံပြုပြီးပူဇော်နှိုင်းရင်ပို့ပြီးကောင်းမွန်ပါတယ်နော်ကြိုးစားဆောင်ရွက်သွားကြပါအဲ့တော့အဲ့ဒီလိုပူဇော်ပေးသွားပြီးဆိုရဲနောက်ကြွားရောက်လာတဲ့မမြင်မြင်တမာရီဝနတ်မြတ်နတ်ကောင်းနတ်အပေါင်းအဆောင်လျှောက်ပို့ကိုပေါင်းလာအလွန်ဝန်တာအလွန်ပိတိဖြစ်ပြီးအလွန်ကျေးဇူးတင်ရတယ်ဒါပေမဲ့သူတို့ကနာကြားခွင့်ရလိုက်လို့ဝန်တာအဲလေဖြစ်ကြတယ်အတူတကွလည်းရုပ်ပွားတရဆယ်နှိုင်တဲ့ပုံကိုယ်ကြီးရှိတယ်လို့နာကြားခွင့်မဲရပြီးရုပ်ပွားတရဆယ်နှိုင်ခွင့်မရှိတဲ့ပုံကိုယ်ကြီးလည်းရှိတယ်ဒါကြောင့်မိမိကရုပ်ပွားခွင့်လဲရစေခြင်းကနာကြားခွင့်လဲရစေခြင်းကနာကြားတဲ့အချိန်ကာလနာကြာခွင့်ရလို့ရွတ်ပွားတဲ့အချိန်ကာလရွတ်ပွားခွင့်ရလို့ဖြစ်ပေါ်တဲ့ကိုယ်တို့ဒေကိုလည်းပဲမိမိနဲ့တထက်ဒါသားတွေရရှိစေခြင်းဟာအမျှပေးဝေခြင်းကိုလည်းဆောင်ရွက်ရမှာဖြစ်တယ်အမျှပေးဝေနေရမှာမိမိခုနကဖိတ်ကြားရတဲ့ပုံကိုယ်တွေကိုဘိုင်နေနဲ့ပြန်ပြောပြီးတော့ထပ်တူထမ်းများအမျှပေးဝေသွားရမှာဖြစ်တယ်နော်အဲ့ဒီလိုအမျှပေးဝေပြီးသွားပြီဆိုတဲ့အခါမှာမေတ္တာပို့ရမယ်မေတ္တာပို့တဲ့နေရာမှာလည်းပဲမိမိတို့မေတ္တာပို့တတ်တဲ့ပုံစံအတိုင်းပို့တာလို့ရပါတယ်ဒါပေမဲ့ဆရာမအဲ့ဒီမေတ္တာပို့ခြင်းလေးကိုတခုနော်ဟိုထည့်ပြီးတော့ပြောချက်ပါတယ်မိမိတို့ရုပ်ဖတ်တရဆယ်ပူဇော်ပြီးသွားတဲ့အချိန်မှာမေတ္တာပို့တာသည်မေတ္တာပို့တဲ့ထွက်တဲ့စကလုံးဘလို့ပုံစံနဲ့ပဲပို့ဖို့မေတ္တာပို့ခြင်းသာဖြစ်တယ်သို့တော့မေတ္တာပို့တဲ့အချိန်မှာမိမိမှာဘာပြင်ဆင်ရမလဲဆိုတော့မေတ္တာဆိုတဲ့စကားကြားလိုက်တာနဲ့မေတ္တာမှာလောဘဒေါသမန်မာနအလုံးခွာချပြီးသား
ဟုတ်ပြီနော်အားလုံးခဝါချပြီးသားဖြစ်နေရမယ်အဲ့ဒါမှတကယ်မြတ်တာအစ်ဖြစ်တယ်ဒါကြောင့်မိမိမှာကိန်းနေတဲ့လောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်တွေကိုအရင်ဆုံးခဝါချရမယ်ဟုတ်ပြီအားလုံးအမျှပေးဝေးပေးသွားပြီမြတ်တာပို့တော်မယ်ဆိုတဲ့အခါခဏလေးနားလိုက်နာလေးနေပြီးတော့ခဏလေးပေါ့နော်ဟိုစက္ကန့်30လောက်ပေါ့အသက်ကိုဝအောင်ရှူလိုက်ပြန်ရှူထုတ်လိုက်တဲ့အချိန်စိတ်ကိုရောကိုယ်ရောရှော့ချလိုက်မိမိရဲ့ခန္ဓာကိုယ်တက်တောင်တက်တာဖြစ်အောင်နေပေးလိုက်ခန္ဓာကိုယ်တက်တောင်တက်တာဖြစ်အောင်နေပေးလိုက်တဲ့အတွက်ခုနကမှုတ်ထုတ်လိုက်တဲ့လေနဲ့တူစိတ်ကလည်းတင်းမာနေတဲ့စိတ်တွေကလည်းရော့ကျသွားတယ်အဲ့ဒီအချိန်ကြာမှအယက်စဲမျက်နာနေအယက်စဲမျက်နာနေလို့ပြောလိုက်တာ ਨੇ အချိန်အနောက်တောင်မြောက်နော်အယက်လေးမျက်နာအယက်ရှင်းမျက်နာဒါမကအထက်နော်နှက်ပြီးအောက်ဝီစီတိုင်အောင်အကုန်လုံးအာယုံညှောက်လာရမယ်အယက်စဲမျက်နာနေအားလုံးသောတတ္တဝါတွေအဲ့ဒီအချိန်မှာလူလားတိရိစ္ဆာန်လားတထေးလားဆင်းရဲလားဘယ်သူပုတ်ဘလို့ပုတ်ကိုလဲအဲ့ဒါတွေခေါင်းထဲမှာမရှိဘူးတတ္တဝါမှန်သမျှအလုံးစုံကိုချမ်းသာစေခြင်းနဲ့စိတ်ပဲညှော့ထားရမယ်ဂျန်သူမိတ်ဆွေမရှိဘူးအားလုံးသောတတ္တဝါတွေဘေးရန်ကင်းကြပါစေတကယ်ကိုမိမိကိုယ်တိုင်မြတ်တာပို့နေတဲ့အချိန်မှာဘေးဘီအန်ရပါမှမရှိပဲအေးချမ်းစွာပို့တာနေရတကယ်တို့အခြားသူတွေအားလုံးဒီလဲအေးကဲ့သို့သောဖြစ်တည်ကြပါစေဆိုရယ်စိတ်ကိုမွေးရဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေလို့ပြောလိုက်တဲ့အချိန်မှာမိမိမေတ္တာပို့နေတဲ့လူကိုယ်တိုင်ကစိတ်ကတင်းခန်းနေတာတွေမရှိစေပဲစိတ်ကိုလျှော့ချထားပြီးအေးချမ်းတဲ့စိတ်ကလေးနဲ့မိမိအခုငြိမ်းချမ်းတဲ့စိတ်ကလေးဖြစ်နေတယ်လို့ထပ်တူသူတို့လည်းငြိမ်းချမ်းကြပါစေဆိုရက်မေတ္တာစိတ်ကလေးကိုမွေးပေးမယ်နော်စိတ်နော်အယက်စဲမျက်နာနေအားလုံးသောတတ္တဝါတွေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုစင်ရဲ့ကင်းညပါစေအဲ့ဒီအချိန်မှာကိုက6ရောက်ကြီးကျင်းနေတယ်ဖိထိုင်နာလို့ကိုကတက်တောင်တက်တာမရှိတဲ့အခြေအနေကြီးနော်အဲ့ဒီလိုအနေထားမျိုးမဟုတ်ဖဲတက်တောင်တက်တာအနေထားလေးဖြစ်အောင်ကိုလေးကိုရှုံးပြီးထားရမယ်မိမိကိုယ်တိုင်ကပြုတ်လုံနေတဲ့အချိန်မှာခေါင်းမူခေါင်းကိုက်နေရင်တော့အဲ့ဒီခေါင်းမူခေါင်းကိုက်ချင်းအပေါ်မှာနာကျင်နေပါလားဆိုရယ်ခံစားမှုကိုမထားပဲဥပိ္ပခာစိတ်ကလေးနဲ့ထားဓမ္မတာမိမိရဲ့ကိုယ့်ရဲ့ချမ်းသာခြင်းကဲ့သို့သောချမ်းသာခြင်းမျိုးအပြားသူတွေလည်းရကြပါစေဆိုရယ်မေတ္တာလေးကိုလွှတ်လို့ပို့ပြီးဖြစ်နေနော်စိတ်ချမ်းသာကြပါစေနော်ကိုယ်ချမ်းသာကြပါစေဆိုရယ်သဘာဝတစ်ခုပြေဝသွားတယ်နော်ကျမလေးအဲ့လိုလေးပြောစကားပြောလိုက်ရင်ကိုဆိုတဲ့ဟာလေးကပြန်ပြီးအမှင်ပြတ်သွားတယ်အစနေပြန်ဆိုမယ်အယက်စဲမျက်နာနေအလုံးသောတတ္တဝါတွေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုဆင်းရဲကင်းကြပါစေကိုစိတ်နေပြချမ်းသာစွာဖြင့်မိမိတို့ခန္ဓာဝင်ကိုရွတ်ဆောင်နိုင်ကြပါစေ
da do, da do, da do. Nhất là bố lệ chơi mà, mẹ mẹ gà tu rùa vào nhìn chân sư chân đệ, sinh nệm nhất là bố lệ chơi, ưu xóa bà chơi mà. Mẹ mẹ gù lại ngá, gù y, tất tạm tất tạ sư chân, ý chân chân nệ, sư y nhìn chân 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 chân. A chân bưu lâu bì, đồ mạ, nhất là bố tạ bì bà. Nhất là khăn yu đệ, tu rì gà lê, ế rì lù bố gù nhô, bố tạ rì nhất là hà. Tôi nói là mà cha lại nhận ý chén tòa rể đấy. Ở đây ý chén này sẽ chọn ta chú, ta chú, ta chú lộ. Tôi khó lại trả này. Ở đây ta chú khó lại ở trên. Nó lông tuyên lại để mà nó đi cả ra. Ở đây nó lông tuyên lại quên tòa rể ở trên. Cô gà bê lại để nhất là ở chi đất đấy. Tôi mà nhìn chén này. Ý chén này khán giả mù rì cô chết chá bà rì rì. Nó, đá chào mô lô, xe mạ gà, nhật trà bó rà cô lê bê. Tê tê chá chá lì, nhật trà bó bà. Mì mì bíu lực, xe à xì rà bíu bí tòa rì nì à. Ám nhá vế, bí nhìn nhật trà lê bó yò. Lì lì mẹ mẹ nhật trà bó, đá mô cô xe mạ gà, đá lì rì cô tà rì chá xì chê mạ rì. Hò bì, nhật trà bó bí nhìn nó, bên thà rì, tà mà rì wán nèm nh yang po ma phit de ai lo po de niya ma ro no kuna ga bai nain ne tat tha de atai pyan po chan le po de ka lo ai lo lo ma hou yan le be jwa yaw la do tamari wa na myan na kaung na apaw riya thoro sin thoro kaung tu myan law apaw saung shao pogo ru pogo nya apaw no a chan no di yakku ga myat swa phya shin ko ro myat ji i nout thwet daw phit daw tabba saya mingala ga da ro myat ji a taya shit chain ti ti yut so hlaye Tabasya mingala siriram nyaji a Taititin puso pimyao kebabi Dodwe Chwayao lato poku apangno di Mimiru samyanya pongpayman sakhando Wan miya wan ta swapchen Pianle chwa miya no munayin cha babi Siyama pure nilipo no Erulde pulude ya bare no Ero Ở bà xe mạp cho chè nạ gà rò. Bà gò vè lâu lâu. Lâu đè à bò mà. À chàng xì yên. À chô xì. Thà mì mẹ. Xe mạp rò chàng xà tì nè. Hà xè rè mà ngà rò. Bò bè nà khu yà mà ngà rò xì trà gà tù tè à mà. Thà chàng bò bè nà khu yà ngà rò chô xà. Sorry. Gò nù bè nà khu yà ngà rò chô xà mè xù yò. No. Thì ủ tì chè thà rè. Thà mẹ nè. Gò thò mà. Gò thò mà. Nhiều lên bì mà lâu nè. Nhiều lên bì mà lâu lì. Cô đồ hà tan xin lì. Cô đồ hà tan xin lì. Cao đó bì đi đi phía bò lì. Cao đó bì đi đi phía bò lạ lì lì. Ê đi bì đi xây khá. Cô đồ yê à xây ngô. Nhìn tiền bì lì lì bè. Nó, đá chào mô lô. Xe mạ gà, thì tạ bà xìa. Mình là, xì đi rộm nhá chí gô. Lưu đài, bó gô đài, bó gô đài. Nó, ồ. Puso se che mare. No? Puso se che mare. Puso re atwe. Phipo la re chong chen ya. In anri di le. Amnyaji shi ba re. Toto pe chong chen ya go ma. Myo ku ra myo ma ho be. Nyaswa pya shen gore mye jie. No tret do go ziri di yue. Puso chen pshita tiyen. Sik ayo ma tabi. Puso twa cha ba lo. Siyama ilu li. No? Nyita yakhan mi. Di ne. Siyama ye. No, tapa siya, mingla siji ro miya ji go, taiti tiin chin, a si yin, jo chan po go, ni gong chok ba re. No, alo, jama chanda ja ba si, si chanda go jama jen ne le, bie song ja ba si. Nita ya khan jama re, alo, di bos le go, no, siyama ga, wen la re tibi alo, no, sharing lo bi ja ba, share bi ja ba, mimi a jo pshet chong da lo. Mimi ne senwe la do tu mandamiya ru gong long a cho pichong si chen do senja pin sang yue bi cha ba no? Siyama taku pichi lai yong me no? Siyama ji shin na labi nao pai bongman bu zho yin na binyam la ni ita ga li no? Tami ta na tui a ti da tui no? Tami, dalo, dalo.
မနေ့ကြတော့မနေ့ပိုင်းကြတော့ဆ iam မလုပ်တဲ့ပုံစံလေးပြောမယ်နော်မနေ့ပိုင်းဆ iam မကဖျားရှက်ခိုးတဲ့အချိန်မှာနော်ဖျားရှက်ခိုးငါးပါးတိလခန်းပန်းရီချမ်းစီမီကဲအလုံးပြီးသွားတာနဲ့တခြားရုပ်ဖက်တရဆယ်ပူဆောင်မှုတွေမလာခင်မှာဒီစီဒီတို့ကြီးကိုဖွင့်မှုတွေဖျားရှင်မှာခွင့်ပန်ပြီးတော့နော်တပါဆရာမင်္ဂလာဂါထာတို့ကြီးကိုရွတ်ဆိုပြီးတော့စီဒီတို့ကိုဖွင့်လိုက်တယ်ပေါ့နော်ဖွင့်ပြီးတော့ဖျားကြောင်းတော်မှာပြန်သွားပြီးတော့ပူဆော်ထားလိုက်တယ်ပေါ့နော်အဲ့ဒီလိုရွတ်ဆိုတဲ့အချိန်မှာတော့ကို့အနီးနားမှာရှိရမယ်။ဟုတ်ပြီဒါတနေ့တာပြီးသွားတဲ့အခါမှာညအိယာဝင်တော့မယ်ဆိုရင်ဆ iam တို့မိတ်ဆွေတို့ဖျားရှက်ခိုးတယ်လေ။ဆ iam ကတော့ညအိယာဝင်ရင်နော်နေ့စဉ်နေ့စဉ်နှစ်ကြာခဲ့ပါပြီ။ဆ iam ၈ပါးတိလယူပါတယ်။နော်ဖျားရှက်ခိုး၈ပါးတိလခံယူပြီးတဲ့နောက်နော်မြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့နှုတ်ထွက်တော်ဖြစ်တဲ့ဒီတပ္ပစီယဇေတိတော်မြတ်ကြီးရဲ့နော်ဂါထာတော်ကြီးကိုငါကြိမ်ကျဆုပြီးတော့ဇေဒီတော်ကိုပိတ်ပါတယ်နော်အဲ့တော့ပြောရရင်တော့မနေ့ဖက်မှာတော့ဆ iam လုတ်တယ်လို့နော်ဟိုနတ်မပိတ်ငယ်မှာရွတ်တယ်ပူစော်တယ်ဆိုရင်တော့ဒါနတ်ပိတ်မမိတ်လိုက်ဘူးပေါ့ဒါပေမဲ့လည်းပဲနတ်မပိတ်လည်းရပါတယ်မိမိရဲ့ပူဆောင်မှုဖြစ်ပါတယ်နော်ဟုတ်ပါပြီတမီးအကုလုံးမေးတဲ့အတွက်အများလဲသိခွင့်ရတာပေါ့နော်ဟုတ်ပါပြီအားလုံးကိုကျေးဇူးတင်ပါတယ်ကျမ်းမှာချမ်းသာကြပါစေ